ဂျွန်လ26ရက်တောက်ကြာနေ့ကဂျာမနီနိုင်ငံတောင်ပိုင်းက Wolfsburg မြို့မှာလူတဦးကဓားကင်တောင်းချမ်းခဲ့တာကြောင့်အနည်းဆုံး3ဦးသေဆုံးခဲ့ပြီးအများအများဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ရဲတွေကလက်နက်နဲ့ရောက်လာပြီးနှိမ်နှင်းနိုင်ခဲ့ကြောင်းရဲက Twitter မှာရေးသားခဲ့ပါတယ်။သေဆုံးသူအနည်းဆုံး3ဦးနဲ့ဒဏ်ရာရသူ6ဦးရှိခဲ့ပြီးရဲက6ရောက်ကိုပြစ်ခတ်ဖမ်းဆီးခဲ့တာဖြစ်ကြောင်းဒေသခံသတင်းစာတစ်စောင်ကရေးသားထုတ်ပြန်ပါတယ်။အစွန်ရောက် Islamic အကြမ်းဖက်တို့ရဲ့တိုက်ခိုက်မှုကိုမကြာခဏခံခဲ့ရတဲ့ဂျာမနီဟာအစွန်ရောက်တို့ရဲ့တိုက်ခိုက်မှုကိုသတိကြီးကြီးနဲ့စောင့်ကြည့်နေရကြောင်း AFP သတင်းကပြောပါတယ်။2016ခုနှစ်တုန်းကလည်းရွှေ့ပြောင်းအခြေချနေထိုင်ခွင့်တောင်းခံရမှာအရေးနှိမ်ခဲ့တဲ့တူနီးရှားနိုင်ငံသားတစ်ယောက်ကဘာလင်မြို့ကခရစ်စမတ်ဈေးမှာလူအုပ်ထဲကိုကားနဲ့ဝင်တိုက်ခဲ့တာကြောင့်12ဦးသေဆုံးခဲ့ရပါတယ်။ကားနဲ့ဝင်တိုက်ခဲ့တဲ့တရားခဏ်ဟာအစွန်ရောက် Islamic State Jihad အဖွဲ့ကိုထောက်ခံသူဖြစ်တယ်လို့ဆိုပါတယ်။2015ခုနှစ်ကနေစပြီးဝင်ကြီးချုပ်အင်္ဂလာမာခဲကဂျာမနီမှာရွှေ့ပြောင်းအခြေချနေထိုင်လိုသူတသန်းကျော်ကိုလက်ခံခဲ့တာကြောင့်ဒီလောက်ရဟာနိုင်ငံလုံခြုံရေးကိုထိခိုက်စေတယ်လို့ဝေဖန်လျက်ရှိတဲ့လက်ရဇွန်နိုင်ငံရေးပါတီဖြစ်တဲ့ AFD ပါတီရဲ့ဩဇာကြီးမားလာနေတယ်လို့ AFP သတင်းကပြောပါတယ်။